မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ18ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ပမော်ခရိုင်မိုးမောက်မြို့မှာစစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်မြို့စည်းအပါအဝင်လူနေအိမ်အများအပြားမိလောင်ပျက်စီးသွားပါတယ်။မြစ်ကြနားမြို့ကစစ်ကောင်စီတပ်ရဲ့နန်းပေါင်လေးတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဝိုင်းမော်ဘက်အချမ်းမှလည်းဒီကနေ့မနက်ပိုင်းကစလို့တိုက်ပွဲတွေပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ပူတီတောင်ကစစ်ကောင်စီရဲ့တပ်စခန်းတွေအားလုံးကိုအရခတ်တပ်တော် AA ကသိမ်းပိုက်လိုက်ပြီးနောက်ဆက်တွဲအခြေအနေတွေကဘယ်လိုမျိုးရှိနေပါသလဲ။ချင်းပြည်မြောက်ပိုင်းတွန်းဆန်မြို့ကတိုက်ပွဲအခြေအနေအကြောင်းသတင်းပေးပို့ချက်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ထဲမှာပြည်သူ့စစ်အဖွဲ့ကဖမ်းသွားတဲ့ရွာတကြီးနဲ့ပတ်သက်ပြီးတပ်ဆိုင်သူတွေကဘာတွေကိုစိုးရိမ်နေကြပါသလဲဆိုတာနဲ့မုံနဲ့ကရင်ပြည်နယ်ကတိုက်ပွဲတွေဟာမော်လမြိုင်မြို့ကအိမ်ချမ်းမြေဈေးကွက်ကိုဘယ်လိုမျိုးတက်ရောက်နေပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တိုက်ပွဲပြင်းထန်နေတဲ့ပမော်ခရိုင်မိုးမောက်မြို့မှာစစ်တပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်မြို့မဆေးအပါဝင်လူနေအိမ်များပြားမီးလောင်ပျက်စီးသွားပြီလို့ဒေသခံတွေကပြောပါတယ်။ဒေသခံတွေပြောပြချက်အရစစ်တပ်ကနေ့တိုင်းလေရင်နဲ့ဘုံကျဲနေလို့လူနေအိမ်များနေပါမီးလောင်တွားပြီလို့ပြောဆိုကြပေမဲ့အချက်လက်သေးစိတ်ကိုတရားဖို့တော့ခက်ခဲနေဆဲဖြစ်ပါတယ်။မိုးမောက်မြို့ရှိရဲစခန်းနဲ့ခမရ430တပ်ကိုကရင်ပူပေါင်းတပ်ကမေလ9ရက်နေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့ရဲစခန်းကိုသိမ်းပိုက်ရရှိထားပေမဲ့စစ်တပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်နေဆဲဖြစ်ပါတယ်။မင်းညက8ကြာကြာလောက်ချိန်မှာစစ်ကောင်စီလေရင်တွေကမီးလောင်စေတဲ့ဘုံးတွေကျဲချတိုက်ခိုက်ခဲ့ပါတယ်။ကချင်ပြည်မြစ်ကြနားမြို့ကစစ်ကောင်စီတပ်ရဲ့နန်းပေါင်လေးတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဝိုင်းမော်ဘက်အချမ်းမှလည်းဒီကနေ့မနက်ပိုင်းကစလို့တိုက်ပွဲတွေပြင်းထန်နေပါတယ်။ဒီကနေ့မနက်ပိုင်း8:00ဝန်းကျင်လောက်ကစပြီးမြစ်ကြနားလေတပ်စခန်းဟာလက်နက်ကြီးနဲ့3ချိန်ထက်မနည်းပစ်ခတ်ခံခဲ့ရတယ်လို့မြေပြင်သတင်းအရေးမြစ်တွေကပြောပါတယ်။လေတပ်စခန်းပစ်ခတ်ခံရပြီးတဲ့နောက်စစ်တပ်ကလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးအဲ့ဒီလက်နက်ကြီးကြီးတွေကတော့ပမ်တီရက်ွက်ထဲ၄လုံးထက်မနည်းကြားရောက်ပောက်ကွဲခဲ့တယ်လို့ဆိုပါတယ်။လက်ရှိပမ်တီရက်ွက်မှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့လို့အရသာထိခိုက်သေးဆုံးတာတွေရှိနေပေမဲ့အချက်လက်အသေးစိတ်ကိုတော့စုံစမ်းနေကြဆဲဖြစ်ပါတယ်။ဒီကနေ့မှာကချင်ပြည်မြစ်ကျနားပမော်လန်တလျှောက်ရွှေညောင်မင်းတပ်စခန်းအပါဝင်ကစုတပတ်စံပိုင်စတဲ့တပ်စခန်းအပါဝင်စစ်ကောင်စီတပ်ရဲ့စခန်းပေါင်း1000ထက်မနည်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်နေပြီးတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။မြန်မာနိုင်ငံကစစ်ပေးရှောင်3000ကျော်နေထိုင်ကြတဲ့အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်မှာကုလသမဂ္ဂအေဂျင်စီတွေနဲ့နိုင်ငံတကာ NGO တွေကိုဝင်ရောက်ခွင့်ပြုပြီးဒေသခံတွေနဲ့မြန်မာစစ်ပေးရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးအပ်ဖို့ American Chin Association of Maryland CAM ကတောင်းဆိုလိုက်ပါတယ် Chin Association of Maryland CAM အမှုဆောင်ဒါရိုက်တာဘူးဆိုထွန်းမုံကပြီးခဲ့တဲ့ဧပြီလ6ရက်နေ့ကနေ23ရက်နေ့အထိမီဆိုရန်ပြည်နယ်မြေပြင်ခြေနေတွားရောက်ကွန်းစင်လေ့လာခဲ့တဲ့နောက်သွေးစည်းချက်တွေကိုမေလ16ရက်နေ့မှာ American ဆိုရထံတင်ပြခဲ့တာဖြစ်ပါတယ် Grenadier Pruso မြို့နယ်အရှိတောင်ဘက်ချမ်းကရွာနှစ်ရွာမှာဒေသခံစစ်ပေးရှောင်တချို့အရေးပြားရေကြောက်ယောဂဖြစ်ပွားနေကြတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်လူကြီးတွေအပါအဝင်အသက်5နှစ်အောက်ကလေးငယ်တွေမှာဖြစ်ပွားနေကြတာဖြစ်ပြီးအဲ့ဒီအရေးပြားယောဂဟာသုံးနာကြတဲ့အထိပျောက်ကင်းတာမျိုးမရှိသေးဘူးလို့ကျန်းမာရေးကူညီဆောင်ရှောက်ပေးနေသူတွေကပြောကြပါတယ်အရင်နှစ်တွေမှာလည်းအရေးပြားယောဂဖြစ်ပေါ်တာရှိခဲ့ပေမဲ့အခုနှစ်မှာတော့ရေကြောက်ယောဂဖြစ်ပွားနေတယ်လို့ဆိုပါတယ်အခုလိုမျိုး5နှစ်အောက်ကလေးတွေရေကြောက်ယောဂအပါဝင်အရေးပြားယောဂဖြစ်ပွားနေတဲ့အတွက်ကိုထူကိုထဆေးပေးခန်းတွေမှာဆေးဝါးအကူအညီတွေတောင်းခံထားပေမဲ့မရသေးဘူးလို့လည်းဆိုကြပါတယ်ဖရူဆိုအရှိတောင်ဘက်ချမ်းကရွာနဲ့ရွာမှာဆေးပေးဆောင်တွေလည်းရှိနေပြီးလူဦးရေ900ကျော်အထိနေထိုင်ကြတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်ဘူတီတောင်အခြေဆိုင်တရင်စခန်းအလုံးကိုအရခတ်တက်တော် AA ကမင်းညာကထိုးစစ်ဆင်သိမ့်ပိုက်လိုက်ပြီးတက်စခန်းတွေကထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်သားတွေကို AA ကလိုက်လံချေမှုန်းနေတယ်လို့မြင်းပြင်းသတင်းအရေးမြစ်တွေကပြောကြပါတယ်နရင်ဂျရာအေးမြတ်ခိုင်ကအသေးစိတ်ပြောပြထားပါတယ်ဘူတီရောင်မျိုးအခြေဆိုင်စစ်ကောင်စီတပ်ရင်းတွေကိုတခုမကြမ်းအရက်ခတ်တော် AA ကသိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ဒီကနေ့မှာအရက်ခတ်တော် AA ကသတင်းထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အထက်မှာရခိုင်ပြည်ဘူတီရောင်မျိုးကဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေဖြစ်ကြတဲ့ဘူတီရောင်ဗျူဟာဌာနချုပ်အပါအဝင်ဗျူဟာလက်အောက်ခံတပ်ရင်းတွေအမြောက်တပ်ထောက်ပို့တပ်ရင်းနဲ့ဒါကာစစစ်တွေလက်အောက်ခံဘူတီရောင်အခြေဆိုင်တပ်ရင်းအရှုအပါအဝင်စကန်အားလုံးကိုအရခတ်တော် AA ကမေလာ18ရက်နေ့မွန်းတဲ့12နာရီအချိန်လောက်မှာတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့ဖော်ပြထားပါတယ်။အရခတ်တော် AA ကဘူတီတောင်မျိုးကစစ်ကောင်စီတပ်ရင်းတွေကိုတိုက်ခိုက်သိမ်းပိုက်လိုက်တာကြောင့်စစ်ကောင်စီတပ်ကလည်းလေကြောင်းကနေလာရောက်ပုံကျဲတိုက်ခိုက်မှုတွေရှိနေတယ်လို့ဘူတီတောင်မျိုးခံတယောက်ကပြောဆိုပါတယ်။ဒေသခံသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုတော့နရင်းစရာသတင်းဌာနကလုံခြုံရေးအရာအသံအစားထုတ်ဖတ်ပြပေးတော့မှာဖြစ်ပါတယ်။ဘူတီတောင်ရှိဗျူဟာအပါအဝင်တိုင်းအများပြားကိုအရခတ်တော်လက်ထဲသို့ကျသွားပြီလို့သိရတယ်။မနေ့ကညမီလာ18ရက်နေ့ညနေ6နာရီမှာဘူတီတောင်ကစစ်ကောင်စီတိုင်းရင်တွေကိုချက်တိုက်လေရင်တုံးစီနဲ့အပြင်းထန်ပုံကျဲတိုက်ခိုက်ပါတယ်။ဝိုင်ဆက်နဲ့လေရင်နဲ့လည်းပုံကျဲချတယ်။တပြိုင်နက်တည်းမှာပဲအဲ့ဒီဗျူဟာနဲ့တိုင်းရင်တွေကထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားတွေနဲ့စစ်ကောင်စီစီမှာတင်းနှက်တက်ပြီးတော့စစ်တပ်နဲ့အတူအရခတ်တော် AA ကိုတိုက်ခိုက်နေကြတဲ့မွတ်စလင်လက်နက်ကိုင်းတွေကိုလည်းအရခတ်တော် AA ကလိုက်လံရှင်းလင်းပိတ်ဆို့တိုက်ခိုက်နေတယ်လို့သိရပါတယ်။ဒါကြောင့်တိုက်ပွဲတွေမှာဘူးတီအောင်မျိုးဝမ်းကျင်မှာဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။ချင်းပြည်နယ်မြောက်ပိုင်းအစွန်ဆုံးကတွန်းဆန်မြို့မှာ CNA ဦးဆောင်တဲ့ချင်းတပ်ပေါင်းစုနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေကြပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ခွနုတုံသတင်းဌာနကဆလိုက်ဘော့ခေါက်ကသတင်းပေးပို့ထားပါတယ်။တွန်းဆန်မြို့စစ်ကောင်စီခါလာရ269တပ်စခန်းထွေထွေအချိုးရင်ဦးစီးဌာနရုံးမိတက်ရုံးနဲ့အခြားရုံးတစ်ခုတို့ကိုချင်းပူပေါင်းတပ်တွေကဥတီတိုက်ခတ်ခဲ့တာဖြစ်ပြီးတွန်းဆန်မြို့နဲ့တုံးပိုင်ခန့်အကွာကလက်မပေါ်မှာလည်းနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တွန်းဆန်မြို့ကတိုက်ပွဲတွေဟာတောက်ကြနေမနဲ့9နာရီလောက်ကနေစတင်ဖြစ်ပွားနေခဲ့တာဖြစ်ပြီးမနေ့ကအထိတိုက်ပွဲတွေပြင်းထန်နေခဲ့ပါတယ်။မနေ့ကမနေ့7နာရီမှာလည်းစစ်ကောင်စီတပ်ဖွဲ့တွေရှိတဲ့ထွေအုပ်ရုံးကိုရှင်ပူပေါင်းတပ်ကဒရုန်းတွေနဲ့ထပ်မံတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီစခန်းအပါအဝင်ရုံးတွေနဲ့နေဆက်တဲ့ဒေသခံတွေဟာစစ်ပေးချောင်းနေကြပြီလို့တွန်းဆန်မြို့ဒေသခံတဦးကပြောပါတယ်။ညပေါ်ချင်ရကြတော့နည်းနည်းဟိုဆောင်တဲ့လူတွေအများတာပေါ့နော်ဆရာကျွန်တော်တို့အိမ်ရဟိုပါတယ်တောင်ကုန်းပစ္စုံတော့သူတို့အိမ်အများဆိုတာသူတို့ရှုပ်ကြောင်းနေတာရှုပ်ကြောင်းနေတာဆိုတော့ဟိုဆစ်တင်းနေတာပေါ့ဆိုအဲ့လိုရှိတယ်တချို့မိသားစုတွေကပထမနေရမှာပေါ့နော်ပေါ်ထဲသွားတဲ့လူတွေရှိတယ်အမျိုးလို့ရှိသွားတာလည်းရှိတယ်ပြည်မှာ20ရာခိုင်နှုန်းလောက်ပဲသူတို့ထွက်ပြေးတာဆရာအဲ့လိုအများကြီးတော့မဟုတ်ဘူးအများစုတော့မဟုတ်ဘူးဆရာသူတို့အဲ့လိုမျိုးစစ်စခန်းနဲ့နေတဲ့ဟိုအိမ်တွေပဲဆရာဒီစကားရဲ့ပြီးတော့ဟိုရုံးပေါ်တော့ဒီထွေအုပ်ရုံးရဲ့ပြီးတော့မြေတပ်ရုံးနဲ့နေတဲ့အိမ်တွေသူတို့ကရှောင်နေကြတာချင်းပူပေါင်းတပ်တွေနဲ့စစ်ကောင်စီတို့ရဲ့တွန်းဆက်မြို့ကတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူဇုံမီတော်လန်ရေးတပ် ZRAEC ချင်းတပ်ဖွဲ့ကလည်းပူပေါင်းတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ချင်းပူပေါင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူစလိုက်ထန်နီကတော့တွန်းဆက်မြို့ခါလာရ269တပ်စခန်းကိုချင်းပြည်အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ရှိချင်းကာကွယ်ရေးပူပေါင်းတပ်တွေကမေလ16ရက်ကစတင်တိုက်ခိုက်နေပြီလို့အတည်ပြုထားပြီး ZRAEC တပ်တွေနဲ့တိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့ပြောပါတယ်စစ်ကောင်စီဘက်ကဂျက်ဖိုက်တာတွေနဲ့လာရောက်ပစ်ကူပေးနေတယ်လို့သူကဆက်ပြောပါတယ်တွန်းဆန်မြို့တိုက်ပွဲတွေမှာစစ်ကောင်စီဟာလေကြောင်းသုံးဘုံးကျဲတိုက်ခိုက်နေတာကြောင့်နေအိမ်10လုံးကျော်ပျက်စီးသွားတယ်လို့တွန်းဆန်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကမေလ18ရက်နေ့ကထုတ်ပြန်ထားပါတယ်တွန်းဆန်မြို့နယ်ကအများပြည်သူမိတဲနေထိုင်တဲ့မြို့ရွာတွေမှာတိုက်ပွဲဖော်ဆောင်ခြင်းမပြုလုပ်ဖဲချောင်းချပေးကြဖို့မေလာဇန်ပိုင်းကတွန်းဆန်မြို့ခရစ်ယာန်ဂိုင်းပေါင်းစုံမိတ္တဟာယအဖွဲ့နဲ့မြို့မိမြို့ဖားတွေကပန်ကြားလွှာထုတ်ပြန်ထားပါတယ်တွန်းဆန်မြို့နယ်မှာစစ်ကောင်စီတပ်အပါအဝင် ZRAEC PDF ဇိုလန့် CDF တွန်းဆန်နဲ့ PDA ခေါ်တထိုးတဖန်ဖို့စားတဲ့လက်နက်ကင်တပ်ဖွဲ့တွေအခြေပြုလှုပ်ရှားနေကြပါတယ်
ပိုးပြည်သူစစ်အဖွဲ့ကဖမ်းဆီးထားတဲ့ရွာကြီးတယောက်ဟာနှစ်ပတ်ကျော်ကြာလာတဲ့အထိအဆက်အသွယ်မရသေးဘူးလို့နှိဆက်သူတွေကပြောပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရတင်ဆက်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုံချွခွင့်ရဒီသာစီဆိုင်မြို့နယ်နောင်ကျော်ကျေးရွာအုပ်စုနောင်ဘိုကန်တော်လေးရွာရဲ့ရွာကြီးကိုပိုးပြည်သူစစ် PNA အဖွဲ့ကဖမ်းဆီးထားပြီးနှစ်ပတ်ကျော်ကြာလာတဲ့အထိမိသားစုဝင်တွေနဲ့ဆက်သွယ်ခွင့်မပေးသေးဘူးလို့နှိဆက်သူတွေကပြောပါတယ်။ရွာတကြီးကိုစီဆိုင်မြို့နယ်ပုံလောင်းရွာနာမှာစီဆိုင်မြို့ကိုခီးသွားနေချိန် PNA ကဗိုလ်ကြီးလယ်နယ်အဖွဲ့ကမေလ၂ရက်နေ့ကဖမ်းဆီးသွားခဲ့တာဖြစ်ပြီးကားကိုလည်းတင်သွားခဲ့တယ်လို့နှိဆက်သူတစ်ယောက်ကပြောပါတယ်။ရွာတကြီးဆိုတာကရွာသူရသားတွေကမဲပီးပြီးတော့အမေအများဆုံးရတဲ့လူကရွာတကြီးအဖြစ်တည်မြောက်ခံရတာဖြစ်ပါလေ။ဒါရွာတကြီးကိုဖမ်းတယ်ဆိုတာတရွာလုံးကိုဖမ်းတာမင်းအတူပဲပဲ။အတူပဲဖြစ်တယ်ပေါ့နော်။ဒါကဟိုလက်နဲ့အကူပြီးတော့မှဒီပြည်သူလူထုကိုအနိုင်ကျင့်နေတဲ့ရှေ့အနာရှင်တွေရဲ့လူရဲ့တစ်ခုဖြစ်ပါလေ။အော်ဘယ်ကိုဖမ်းသွားလဲဆိုတာမကြည့်ရဘူးပေါ့လေ။သူတို့အဲ့ဒီနေ့ကဖမ်းသွားတာကုတီဆက်တွေ့လည်းမရဘူးဘယ်နဲ့မှထားရလဲမကြည့်ဘူးပေါ့နော်။တက်ချင်လားတည်တော့ပြလာလည်းမကြည့်ဘူးပေါ့လေ။ဟိုဒါပေမဲ့ရွာတကြီးရဲ့ကားကိုတော့အဲ့ဒီပြည်သူရှိတွေစီးနေတာဟိုတွေ့ရတာပေါ့နော်ဒါပြည်သူတို့ကတွေ့ရတာပေါ့ရွာတကြီးကပို့မျိုးသားလွတ်မြောက်ရေးတက်မတော့ PNL နဲ့ဆက်သွယ်မရှိတဲ့အပြင်တော်လန်ရေးကိစ္စနဲ့လည်းပတ်သက်ဆွနေတာတွေမရှိဘူးလို့ဒေသခံတွေကပြောပါတယ်ဒါအပြင် PNL တက်ဖွဲ့ကရွာတကြီးကို PRP စီခိုင်းနေရှိပြီးမလိုက်နိုင်ရင်ညီမနီးဆက်တက်ပြတ်တဲ့အထိကြုံနေရတာကြောင့်မိသားစုဝင်တွေကစိုးရိမ်ပူပန်နေကြတယ်လို့ဒေသခံရွာသားတွေကပြောပါတယ်တချို့ကတော့သူတို့စိတ်ဖက်တာရှိရပါတော့စိတ်ဖက်တာလေးတွေရှိတယ်ဒီဒါပေမဲ့သူတို့စိတ်ဖက်ဒီ PC မှာစိတ်ဖက်ဒီ PC ရောတကြီးတိုင်းကသူတို့ခိုင်းတဲ့အတိုင်းလုပ်ရတယ်ပေါ့လေဒီကမလုပ်ဘူးစီအရင်ရောတကြီးကအတဲအတဲအတဲအမှခံစားမရှိဘူးပစံကောင်းတော့လူကောင်းတော့အဲ့ဒီရောတကြီးသူတို့ခိုင်းနေရောတကြီးမလုပ်ဘူးရင်သူတို့ကိုယ်တိုင်လည်းနေဦးမယ်ပြီးတော့လုပ်တယ်အဲ့ဒီစင်စင်ရောတကြီးလည်းအတဲအမှခံစားမရှိဘူးပေါ့နော်အသက်40ကျော်ရွယ်ရောတကြီးဖျားခွန်လောကရွာသားတွေအတွက်ကျန်းမာရေးကိစ္စမှာအားကိုးအားထားရတဲ့ဆရာဝန်တယောက်လည်းဖြစ်ပါတယ်။ဒါအပြင်မေလ9ရက်နေ့တုန်းကလည်းနောင်ကျော်ကျေးရွာအုပ်စုနောင်ရင်းရွာကရွာတကြီးညီကိုနှစ်ယောက်ကို PNA ကဗိုလ်ကြီးလယ်နယ်အဖွဲ့ကဖမ်းဆီးတပ်ဖြတ်ခဲ့ဖူးတာကြောင့်တကြီးဖျောက်ခွန်လို့အတွက်မိသားစုဝင်တွေကစိုးရိမ်ပူပန်နေကြပါတယ်။ကရင်ပြည်နဲ့မွန်ပြည်နယ်ကတိုက်ပွဲတွေကြောင့်မော်လမြိုင်မြို့မှာအိမ်ချမ်းမြေဈေးကွက်ရောင်းဝယ်ငားရမ်းမှုတွေတွက်နေတယ်လို့ဆိုကြပါတယ်။ဘယ်လိုမျိုးဆက်ဆက်နေသလဲဆိုတာကိုတော့တန်လွင် time ကကိုဝိုင်းနေကသတင်းပေးပို့ထားပါတယ်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်ကမြို့နယ်တချို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်မော်လမြိုင်မြို့ကအိမ်ချမ်းမြေဈေးကွက်ဟာအရောင်းဝယ်နဲ့ငားရမ်းမှုတွက်နေတယ်လို့အိမ်ချမ်းမြေကျိုးဆောင်တွေထံကသိရပါတယ်။ပြီးခဲ့တဲ့မတ်လနှောင်းပိုင်းနဲ့ဧပြီလအတွင်းမော်နဲ့ကရင်နယ်ဆက်ဂျမ်းမြဝိုင်းအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ထိုင်းမြန်မာနယ်ဆက်မြောက်ရီမြို့နယ်ကြာရင်စိတ်ကြီးမြို့ဘက်ကတိုက်ပွဲအတွင်းဒေသခံပြည်သူတွေတိမ့်ချီနေရက်ဆုံးခွာခဲ့ကြရတာပါ။အဲ့ထဲကမြောက်ရီကြာရင်စိတ်ကြီးကန်းနီကော်ဘိဓမ္မတာတရနာစတဲ့ဒေသတွေကငွေကြေးတက်နိုင်တဲ့နေရက်ဆုံးခွာသူတွေဟာမော်လမြိုင်မြို့ပေါ်မှာအိမ်ချမ်းမြေဝယ်ယူတာတွေနဲ့အိမ်ငှားရမ်းတာတွေများလာနေတယ်လို့အိမ်ချမ်းမြေကျိုးဆောင်သူကတန်လွင်တိုင်းကိုပြောပါလိမ့်။စစ်ပီးဆောင်ကိစ္စတွေကလည်းရှိတော့လေအဲတချို့တွေကြတော့ပတ်စံတက်နိုင်တဲ့လူတွေကအဲ့ဒီနယ်ဘက်ကစစ်ပီးဆောင်မျိုးကလူတွေကရောက်လာတဲ့ခါကျတော့အဲ့ဒါနည်းနည်းအိမ်နေပါတဲ့ဟာတွေကရောင်းဝယ်နေတဲ့ဖြစ်များနည်းနည်းပတ်စံရှိတဲ့လူတွေကတော့ဒီလိုကြောင်းခဲ့လိုက်ပြီးဝယ်လာပေါ့ဒီဘက်ဝင်ဝယ်ရမယ်ဆိုလည်းအိမ်ကားနေတချို့ကြတော့မြေဘက်ဝယ်ရမယ်အိမ်တော့ခဏခါနေလိုက်မယ်အချင်းချင်းဆိုပြန်မှာပေါ့ဒါအပြင်အဲ့ဒီဒေတာမှာရှိတဲ့ငွေကြေးချမ်းသာတဲ့စီးပွားရေးသမားတွေကလည်းအချိန်ကလေးကမော်လမြိုင်မြို့နဲ့အဆက်အသွယ်ရှိတဲ့အတွက်အိမ်ပါတဲ့ခြံတွေကိုအပြီးဝယ်ယူကြတယ်လို့အိမ်ငားဈေးကွက်လည်းတွက်နေတယ်လို့သူကဆက်ပြောပါလိမ့်။အိမ်ငားဈေးကွက်ရပုံမှန်နေထိုင်တဲ့မိသားစုတွေကိုတစ်လ3သိန်းကနေ5သိန်းထိဈေးရှိပြီးနှစ်ချုပ်နဲ့6လချုပ်ငားရမ်းကြပေမဲ့နေရက်ဆုံးကွာစစ်ဆောင်တွေကတော့လူမှုရေးအခြေအနေအရ3လနဲ့လည်းငားရမ်းပေးနေတာဖြစ်ပါလိမ့်။တစ်ဖက်မှာအခောက်ရှည်တစ်ကြက်သားကြက်သိန်း50ကျော်အထိဈေးနှုန်းမြင့်တက်မှုကြောင့်မြေကွက်တစ်ကွက်ဟာသိန်း100ကျော်အထိမြင့်တက်လာနေတယ်လို့မြေကွက်ဝယ်ရောက်အုပ်စုတွေကလည်းအယောင်းဝယ်လောက်တာများတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကနေသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။